Hello, alamai mingalaba. MIGDC, kumiratane, yuju shene ma, yuzu bale. Nimarewe, MIGDC, kumiratane, yuju shene go, subscribe, mlawadi busui, subscribe, lotoibo, tonsu shimale. Nimarewe, tuwendi shibale. Nimarewe, tuwabebe, tenga zagara, dibune go. Dilo shiyon kala. Tuwabebe, mapibale. Dibune go, namazon, leya bolai bame. Leya, leya, tema shide niyu.New ma leya biya kubi gune ba me kibo baka soyido kanto jigo ne biya ba de tadi ma leya wens bi leya de ku yala ba bi pegon leya le go myelo me chale ba me di bon ma di pegon le go phye chin de soyin window window ma hi de di property su de baw le go pho the a phit ba de property ma a me shi me thaw bu soyin da di ma tu baw le ga ma shi ba bu window window ma hi de property maအမေရှိတာပါဒါဆိုရင်တော့ဒီမှာပပတိပါလေးကြလာပါပြီပြီးရင်ဒီမော့ဘက်ကောင်ကိုညှိလိုက်ပါဒါစားဘက်ကောင်ပြတ်တော့ပါပြီဒီမှာကျန်နေတဲ့ဒီနေရာလေးကိုလည်းဖြတ်ပေးပါမယ်နေရာလေးကိုဖြတ်ချင်တယ်ဆိုရင် brush tool လိုက်ပါ brush tool ကီးဘုတ်ကဆိုရင်တော့ b ကိုနှိပ်ပေးရပါတယ်ပြီးရင် cell phone color မှာ color ကိုအနည်းအောင်လေးထားပါမယ်self background color မှာတော့ color ကိုအဖြစ်အောင်လေးထပ်လိုက်ပါမယ် okay ကိုနှိပ်ပါမယ်ပြီးဒီအသားလေးတွေကို sorry ဒီအောင်လေးတွေကိုလည်းဖြတ်ပစ်လိုက်ပါမယ်ဒီမှာတော့ဒီ layer လေးမှာ select ပစ်ထားဖြစ်ပါတယ်ဒီ layer မှာ select ပစ်ထားတယ်ဆိုရင်တော့ဒီမှာ color လေးတွေဝင်မှာဖြစ်ပါတယ်ဒီ layer လေးကို select ပစ်လိုက်ပါပြီးဒီပေါ်နေတဲ့ color လေးတွေကိုဒီ background color လေးတွေကိုလည်းဖြတ်ပစ်လိုက်ပါမယ်ဆုံးတော့ရှင်းလို့ပြလို့ပါမယ်ပေါ်တဲ့ဆက်ကကီးဘုတ်ကလေတာကွင်းစမ်းလေးနဲ့သိပြလို့ရတယ်လို့လေတာကွင်းပင်နဲ့ကြည့်ပြလို့ရပါလေပုံအခင်တွေကိုကြည့်ပြီးပေါ်တဲ့ဆက်ကိုအကြည့်သိလို့ပါမယ်ဒီတော့ gas ဘီဘောနေပြီဒီလိုလက်ပုံစံလေးပုံနေပြီစီမိမိလိုတဲ့နေရာကိုရှိပြရပါပြီဒီနေရာလေးကို live ဖြည့်ပြလိုက်ပါမယ်ဒီနမှာသာဒီ color တွေကပြတ်သွားပါတယ်ပြန်ယူရှင်တယ်ဆိုရင် self focus color မှာ color ကိုအဖြစ်အောင်လေးထပ်လိုက်ပါ okay ကိုနှိပ်ပါမယ်ပြီးရင် mouse ဖိပြီးဆွဲလိုက်ပါ sorry control ဇနဲ့ပဲဆွပါမယ်ဒီနေရာလေးမှာလည်းစပယ်လေးတော့ပြန်ယူလိုက်ပါမယ်ဒီနေ့မှာဒီ background color တွေကိုဖြစ်ပါမယ် self foreground color မှာအနည်းအောင်ထပ်ပါမယ် okay ကိုနှိပ်ပါမယ်ဒီနေ့လည်းကိုလိုက်ဖြည့်ပြလိုက်ပါမယ်
ແລະອັນສະກາເລລໍໄດ້ບາອົນເນາະຈຊິວິດແດແດອານົງກໍຈີດີມາແດ